အားလုံးမဲမြက်လာပါ။အောင်စီဂိမ်းမြင်းရဲ့ Facebook နဲ့ YouTube Channel ညာနေကြိုးဆိုလိုက်ပါရယ်။ဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတွေကို C3S7M40 ရဲ့ With 3RP Machine လေးနဲ့ပတ်သက်ပြီးလိုရင်းတိုရှင်းရှင်းပြပြီးတော့มาပဲဖြစ်ပါတယ်။တငယ်ချင်းတို့တွေအနေနဲ့ C3S7M40 ရဲ့ With 3RP Machine ဖြီးနေရဆိုရင်တော့ဒီဗီဒီယိုလေးကိုအသာဆောင်ကြည့်ပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုက်ပါတယ်။ ဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ Aungzee Gaming Facebook Page ကိုလည်း follow မလုပ်ရသေးဘူးဆိုရင် follow လေးလုပ်ပေးခဲ့ဖို့လည်းတောင်းဆိုလိုက်ပါရစေ။တကယ်ချင်းတို့တွေအနေနဲ့ YouTube မှာဗီဒီယိုကြည့်ရတာအဆင်မပြေဘူးဆိုရင်တော့ကျွန်တော်ရဲ့ Aungzee Gaming Facebook Page မှာတွ áo ရောက်ကြည့်ရှုလို့ရပါပါတယ်။ Facebook Page ရဲ့ link ကိုတော့ကျွန်တော်ဒီဗီဒီယိုရဲ့အောက်မှာချထားပေးပါမယ်။အားရနေတဲ့သင်းတငယ်ချင်းတို့တွေအနေနဲ့တွ áo ရောက်ကြည့်ရှုလို့ရပါပါတယ်။ Okay ကျွန်တော်တို့ဗီဒီယိုလေးစလိုက်အောင်။ပထမဆုံးအနေနဲ့ AF ထဲကိုတွ áo ပါမယ်။ Mission တွေထဲကိုတွ áo ပါမယ်။ Mission တွေထဲမှာကြီးမဲ့ဆိုရင်ဒီအပေါ်ဆုံးတစ်ခုကတော့ AF ပွင့်လာတဲ့တငယ်ချင်းတွေအတွက်ဖြစ်ပါတယ်။ ပထမတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ classic mode တပွဲထဲမှာ enemy 6ကောင်ကိုတတ်ပေးရမှာပဲဖြစ်ပါတယ်။ဒုတိယတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ iran game မြေပုံရဲ့ hospital ဆိုတဲ့နေရာရဲ့ခေါင်းမှုပေါ်ကို၄ ठी နှစ်ခါဆင်းပေးရမှာပဲဖြစ်ပါတယ်။တတိယတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ with 3ရဲ့အပတ်မှာ minute 10ပြည့်အောင်6ခါ gain ဆော့ရဲ့ဆိုရင်တော့ဒီ mission လေးအောင်ရမှာပဲဖြစ်ပါတယ်။ နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့ရဲ့အနေနဲ့ဆန်ဟောင်းမီးပုံရဲ့ရှာမိဆိုတဲ့နေရာမှာအေယာသနှတ်နဲ့အန်မီဆက်လီကောင်ကိုတပ်ပေးရမှာဖြစ်ပါတယ်။အေယာသနှတ်ဆိုတာကတော့ AK တို့ M4 တို့ Scar တို့ QBZ တို့အဲ့ဒီတွေကတငယ်ချင်းတို့ကြိုက်တဲ့သနှတ်နဲ့တတ်လို့ရပါတယ်။ နောက်ထပ်တစ်ခါမှာတော့တငယ်ချင်းတို့တွေအနေနဲ့အီရန်ကဲမီပုံမှာရှော့ကန်နဲ့အနမီ၄ကောင်ကိုတတ်ပြရမှာဖြစ်ပါတယ်။ရှော့ကန်သဏ္ဍတွေမှာတော့တငယ်ချင်းတို့ကြိုက်တဲ့ရှော့ကန်နဲ့တတ်လို့ရပါတယ်။နောက်ထပ်တစ်ခါမှာတော့တငယ်ချင်းတို့တွေအနေနဲ့ classic m4 airsoft 6ကဖွင့်ပေးရမှာဖြစ်ပါတယ်။နောက်ထပ်တစ်ခါမှာတော့တငယ်ချင်းတို့တွေအနေနဲ့ classic m4 မူဆင်းနာဂတ်ဆိုတဲ့ D sniper သဏ္ဍနဲ့အနမီ၈ကောင်ကိုတတ်ပြရမှာဖြစ်ပါတယ်။နောက်ထပ်တစ်ခါမှာတော့တငယ်ချင်းတို့တွေအနေနဲ့ classic m4 scar l ကို15ပွဲကောက်ပြရမှာဖြစ်ပါတယ်။ နောက်ထပ်တစ်ခုမှာတော့တရငေချင်းတို့ရဲ့အနေနဲ့ဒီဘိန်းလုံးကြီးနဲ့ကာကိုမိသား3500ပြေးအောင်မောင်းပေးရမှာဖြစ်ပါတယ်ဒီဘိန်းလုံးကြီးနဲ့ကာကတော့လေးဘိန်းမြေပုံတစ်ခုထဲမှာပဲရှိတာဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တရငေချင်းတို့ရဲ့အနေနဲ့ classin မောင်မှာအခုလိုမျိုးជីပြေးကတ်တွေကိုဆက်လီပွဲကောက်ပေးရမှာဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တရငေချင်းတို့ရဲ့အနေနဲ့ arina မှာ enemy account တရားကို umb 45နဲ့တပ်ပေးရမှာဖြစ်ပါတယ်အောက်ဆုံးတစ်ခုမှာတော့တရငေချင်းတို့ရဲ့အနေနဲ့ arina မှာ enemy account တရားကို uzi နဲ့တပ်ပေးရမှာဖြစ်ပါတယ် ဟုတ်ကဲ့ပါကျွန်တော်အခုရှင်းပြပေးသွားရဲ C3S7M40 ရဲ့ဝိတုရိယာ B Mission ၄နဲ့ပတ်သက်ပြီးတကယ်ချင်းတို့အနေနဲ့တော်တော်လေးကိုနားလည်သွားကြပြီလို့ထင်ပါတယ်ဟုတ်ကဲ့ပါအောင်စီဂိမ်းမင်းမှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တကယ်ချင်းတို့အနေနဲ့အောင်စီဂိမ်းမင်းကို Subscribe လုပ်ရတည်ဘူးဆိုရင်တော့ Subscribe လေးနှိပ်ထားလိုက်ပါဒါမှသာအောင်စီဂိမ်းမင်းမှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာအသစ်အသစ်တွေကိုတင်တိုင်းသိရှိနိုင်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲဗီဒီယိုလေးကိုစွန့်အောင်ကြည့်ပေးတဲ့အတွက်တကယ်ချင်းတွေအားလုံးကျေးဇူးအများကြီးတင်ပါတယ်